ာမမဆိုရင်လည်းမြောက်ညောက်တော့မှအေးစင်းနေပါတော့။ဟိုမြောက်တော့မှလင်္ကာ600တော့ထက်တာလည်းဘာမှမပုံနဲ့တော့ကပ်ကွက်ပြေးမယ်နော်။ပြောပြီးပြီးသူတို့နိခုငါတိုက်ချင်တာလည်းတိုက်ရင်တိုက်။ကျန်တဲ့မြို့ထဲမှာတကာတို့ရေတို့စစ်တမ်းကျော်တို့အဲ့ဒီဟောပေါ့တဲမှာလောကပြေးမဝေဘူး။ဦးတို့ဟန်တာလောက်တာလည်းတာစီလောက်တာလည်းနော်။သူတို့တွေကလည်းတိုက်ချင်တာတပ်ပစီဒါမှပြည်သူတို့ထပ်မလို့ဒုက္ခမရောက်တော့ပြောတာပြီးပြီးနော်။ဦးတို့ဖွဲ့လည်းနိခုငါကပ်ကွက်ပြေးမယ်နော်။အားလုံးမင်္ဂလာပါကျွန်တော်ဒီကနေ့သုံးဆတင်ပြခြင်းနာကတော့လက်ရှိကျွန်တော်တို့ကရင်ပြည်နယ်မှာစီးရင်နိုင်ငံရေးကိုပြန်လည်ပြီးသုံးသပ်ခြင်းတယ်လေကျွန်တော်ရင်တပတ်ကပြောလိုက်တာကအသံမကောင်းလေလိုင်းကမရတဲ့အတွက်ကြောင့်အခုနည်းနည်းလေးပြန်ပြီးတော့တင်ပြခြင်းလာပါအရန်သူပဲကျွန်တော်တို့ကအလျှော့ပေးပြီးတော့ပဲအခွင့်အရေးယူရတော့မလို့အခြေအနေရှိတယ်လက်ရှိမှာပြန်ကြည့်မယ်ဆိုတော့ရှိကမကြကပြိုပင်းလို့နဲဆိုတာကကျွန်တော်ထပ်တလဲလဲပြောနေပြီဒါနဲ့ပတ်သက်လို့ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံရဲ့အာဏာရှင်ရဲ့သမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်ရှစ်အာဏာရှင်နေဝင်းဆန်းယူခေတ်ကနေပြီးတော့အခုချိန်ထိဒါကတသမတ်သေးပေါ့နော်တိုင်းရင်းသားကိုအမြဲတမ်းနှိမ့်ဆက်ကလို့ပြုမယ်ယွာမီရှုအင်ရှုမီရှုမယ်ဘိုကြမယ်ပြည်တွင်းမှာရှိနေတဲ့မြန်မာနိုင်ငံရဲ့တန်ရာတာပစ္စည်းကိုသူတို့ကိုယ်ပိုင်ပစ္စည်းလို့သဘောထားပြီးတော့သူတို့ကထင်းစလို့လုပ်နေတာဒါကလည်းပဲတနည်းမှာတရားသဘောရပဲဖြစ်ဖြစ်ကျွန်တော်တို့ဒီလက်ရှိဒီအနေအထားရပဲဖြစ်အတူအလက်ဆိုတာရှိတယ်ပြန်လာပြီမအလာကြတော့အနာသိမ့်ပြသပြီလို့နှစ်ဆက်သက်ဖြတ်နေမှာအဲ့ဒီတော့တဲပြီကအင်းကြီးတို့ဖြစ်ဒီအဲ့လိုကရန်သူတွေကထိုးခွဲရခွဲရှိနေတော့လည်းပဲမရတော့ဘူးအရှိန်ကတော်တော်လေးကောင်းနေပြီဒါကြောင့်မို့လို့ပြည်သူကိုဖမ်းဆီးတပ်ဖြတ်ထောင်ချမီးရှို့တာဒီကတော့လုံနေတဲ့ဒီအကျဉ်းဆိုးတွေကအများကြီးရှိနေတယ်သို့တော့ပြည်သူလူထုကလည်းပဲတစ်ခါပဲစီတယ်နှခါမစီခြင်းအဲ့တော့အဲ့တော့ကိုလက်ရှိအနေထားမှာတော့တော်တော်လေးကိုမြန်မာနိုင်ငံရဲ့အရေးခင်းကတော့အရှိမြင်လာပြီနောက်ဆုံးမအလကပြိုကွဲတော့မယ်လို့ကျွန်တော်ထပ်တယ်လဲလဲပြောခြင်း ਨੇ အဲ့တော့ဒီနေရာမှာကတလော့ကြီးရက်ဆက်နှိမ့်ဆက်ကလူပြုတ်တဲ့မိုက်ရိုင်းတဲ့အယုဒ္ဓမာဂုံကိုဘလူကဘလူကနေပြီးတော့မှကျွန်တော်တို့တန်းကြီးတော့အင်းကိုတချို့ကနေပြီးတော့အဲ့လားလူကိုသွားပြီးတော့ဘောမှနေတယ်နော်အပြေးယူလုံနေတယ်။ရန်သူကမိစားတစ်ဖက်ရင်မတစ်ဖက်ကုညင်းညင်းရလို့တခါစစ်ထိုးလိုက်တရင်တော့ကခုလုံနေပြီ။သွေးခွဲပြီးတက်ခွဲရခွဲနဲ့ညီမျိုးစုံနဲ့လုံနေတာ။အင်းအင်းမပြန်ကြည့်လေ။ရူဟင်ဂျာလူနဲ့မွတ်စလင်နဲ့အင်းအင်းနဲ့ရန်တိုက်ပြီးတော့မှနဲ့ဆက်ပြီးတော့မှနှစ်ပေါက်တစ်ပေါက်လုံပြန်တယ်။ကရင်အချင်းချင်းကိုကလည်းဖုတ်ခွဲနေတာကနိုင်ငံရေးမဟုတ်ဘူး။စီးပွားရေးကနေပါလာရေးဖြစ်လာတယ်။အကြီးကတော့အချင်းချင်းဆိုးနေပြီ။အဲ့တော့လက်ရှိအနေထားကိုပြန်ကြုံပြန်ပြီးတော့ပြောမဆိုရင်ကျွန်တော်တို့ကရင်တော်လာရင်သမိုင်းကိုပြန်ကြည့်မယ်ဆိုရင်လွတ်လာရေးရပြီးတရားဒါစတင်လာခဲ့တဲ့ကရင်တော်လာရင်ခေါင်းဆောင်တရားတတော်လေးကိုအရေးချင်းရှိရှိမြို့ချစ်ဆိုင်နဲ့တော်လှန်ခဲ့တာတိုင်းရင်သားတော်လာရင်လက်နဲ့ကန်အဖွဲ့ကလည်းအားလုံးကလည်းပဲလက်ခံတယ်ထောက်ခံတယ်အကူတယ်အကူရလည်းရောက်လက်ရှိကျွန်တော်တို့ဒီသန်းရွှေတို့ခင်ညွတ်လက်ထက်ရှိဒါတဆိုင်မမဦးဆောင်လာခဲ့တယ်လို့တပ်ပေါ်စုဆိုလဲအမျိုးမျိုးလုပ်ခဲ့တယ်လीအဲ့တော့မာတာညာတာတို့မာတာတာတို့စက်တရားဖြင့်တို့အဲ့ဒီ DAB နော့ဆုံးစင်ပေါ့လေဗျအဲ့လားတရားဦးဆောင်ခဲ့တာဒုသောကျွန်တော်တို့ဒီ16ကျင်းမြောက်18ကျင်းမြောက်မူတူရှင်းဖို့တို့ကိုထုံးဝင်းတို့လက်ထက်ကြံ့မှာပဲစစ်တပ်ကိုဒါလက်လျှော့ပြီးတော့အညံ့ခံပြီးတော့မှလက်နဲ့ကိုသပီးပြီးတော့မှနားလည်မှုယုံကြည်မှုတိဆောက်ပြီးတော့မှငင်းညာရဲ့လို့ပြီးအလျှော့ပေးတယ်ဆိုတော့အဲလာကကျွန်တော်တို့ကရန်သူတော်လို့မဟုတ်ဘူးကိုကညံ့လို့ကိုကသွားပြီးအရှုံးပေးတာအဲလာကအခုတတိကနလာမထူနိုင်တော့ဘူးလက်ရှိအနေထက်ကတကယ်တနိုင်ငံလုံးຫນွေဦးတော်လိုက်ဆက်လိုက်တယ်ဂျာဒီမတော်မှရန်သူကမှားလိုက်ရင်ကိုယ်ထူးကမသွားတော့လေအဲမူတူရှေဘောကသွားလိုက်ပြီအဲ့တော့တူတူဟာကဘယ်လိုပြောမလဲဆိုစင်မပဲသူတို့ကဖြတ်တော့မယ်ရန်သူနဲ့ချက်ချင်းညိနေတာကိုတော့သေမပဲအေးမယ်ဆိုတဲ့လူပဲအထူးသဖြင့်တော့ကျွန်တော်တို့ဒီကရင်ခေါင်းဆောင်တွေကကရင်ခင်အနူရဲ့မူဝါဒကပွင့်ပွင့်လင်းလင်းရှင်းရှင်းလင်းလင်းရှိနေတယ်နော်မှန်ကန်နေဒါကိုသွေးဖြီးပြီးတော့မှရန်သူနဲ့ပေါင်းပြီးတော့မှ
ဘဝကြီးရဲ့စကားကလည်းမှားနေပြီးတော့အဲမလိုအပ်တော့ဘူးဆိုတာဒါကွယ်ထိုးဝင်းကပြောနေတာအဲ့တော့ကျွန်တော်ကတော့တူတူပဲပြောရမယ်ဆိုတော့ဒီလိုဖြစ်ရတဲ့ဖြစ်စဉ်ကရန်သူတဲ့ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တို့လိုတယ်။ဘာဖြစ်လဲဆိုတော့လက်ရှိအနေအထားမှာကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တွေကိုနော်ရန်သူနဲ့အရှော့ပေးနေတာကလူနေစုပါ။ဒီကတော့ကရင်နဲ့ခရင်ယူပဲမူတူစစ်ဖို့ကစပြီးတော့အဲ့ဒီ2016အခု19ကိုထုံးလို့လက်ထက်မှာကအပြတ်သမိုင်းမပြောင်းကြည့်မယ်ဆိုရင်ကျွန်တော်တို့ခရင်ယူရမူဝါဒလမ်းကြီးရှိခဲ့ရန်သူနဲ့ဆက်သွယ်ပြီးတော့ကိုယ့်အမျိုးလားကိုပြန်ပြီးအကျိုးမပြုဘူးဒုက္ခရောက်တယ်လို့စားအဲ့ဒါပြင်းစမာတတ်တာပြင်းစမာတတ်လို့ဆိုရင်သူတို့စေတံပေးရမယ်အဲ့ဒီတော့ဂျော်နီတို့မူတူးစစ်ဖို့တော့ကိုယ်ထုံးလို့ဟာတကယ်အမျိုးလားကိုပြန်ပြီးတော့အကျိုးမပြုဘူးနဲ့ကိုဂျိုးရှာပြီးစစ်တပ်နဲ့ပေါင်းနေတော့သူတို့ကပြင်းစမာတတ်လားသူတို့ကိုစတ်တာကလွဲပြီးတော့ဒီပင်အဖြစ်ပြေးရမှရှိဘူးဒါကျွန်တော်ကရှင်းရှင်းလင်းလင်းပြောတာအဲ့ဒီတော့မအားလားအနာရှင်ခေါ်ရင်သွားရတယ်ခိုင်းရင်လို့ရတယ်ခံမပြောရဘူးနေ့ရက်စနေတဲ့ဒီလူကောင်းဆောင်တွေကိုကျွန်တော်တို့ကြည့်မဆိုရင်နောက်ဆုံးဘယ်လိုပဲအဆင်ကြီးနည်းဘယ်လိုပဲအချင်းကြီးပြားပြားအခုလက်ရှိအနေထားမှာတော့မြတ်ဝတီကိုထိန်းချုပ်နိုင်ပြီလို့ပြောနေတယ်ဒါကလည်းဘယ်ကရင်မင်းဖြစ်ခွေးတိုင်ပေါ့ဗျာခွေးယူကွန်ကောင်းဆောင်တမွန်းတဲ့ပေါ့ဒါတော့မခင်ညူဆောင်မှုလောက်နေတာမဟုတ်ဘူးဂျွန်နီကနေဆက်ပြီးတော့မှအဲ့ဒီ BGF ကိုအစားထိုးပြီးတော့မွန်ချစ်သူကိုပွေးထုတ်နေတာအတိတ်ပဲကတော့ရေရိုစစ်တန်းကျော်တို့ပြင်မဝေဘူးဦးတို့ဟန်တာလောက်တာနဲ့တာစီလောက်တာနဲ့နော်သူတို့တွေကလေတိုက်ချင်တာတပ်ပစီပြောတာပြီးပြီနော်ဦးတို့ဖွဲ့လဲနိခုငါကကွယ်ပေးမယ်နော်ကျွန်တော်တို့ KNU ကရင်တွေကဘလောက်ညံ့လဲဆိုတော့ကျွန်တော်တို့ဒီလက်ရှိ BGF ခေါင်းဆောင်ဘုချစ်သူကြီးကဘာကအင်္ဂလာနိုင်ငံကသူ့ကိုမူကြီးရှိဝါနဲ့ဒါအမွန်းတင်ပြီးတော့အရေးယူဖို့သတ်မှတ်ထားတဲ့လူဒါကဘယ်ခင်ယူကောင်းဆောင်တွေကပဲဖြစ်ဖြစ်ဘူဂျိုနီသူကပဲဖြစ်သူ့ကိုပဲအမွန်းတင်ပြီးဆရာထားပြီးတော့ပဲအဲ BGF ကနေပြီးဘယ်ကြောင်းလဲတဲ့ KNO ကို BGF ချစ်သူကလည်းပြောလိုက်သေးတယ်သူကတော့တမ်းမတော်ကတော့မဆန့်ကျင်ဘူးတဲ့ KNU နဲ့ကိုလည်းပဲသူပြမတိုက်ဘူးတဲ့သူကသူပဲရက်တီတော့မင်းသူကသူရက်တီသူကသူနေလို့ဖြစ်မလား KNU နဲ့ကသူကသမစ်စားပြီးတော့ KNU နဲ့ပဲသူကဖက်လက်တကင်းနေတာပါဇက်ကတမျိုးပြောပြီးလက်တော့ကတမျိုးလုပ်တယ်လေအခုလက်တော့ကျွန်တော်ကြည့်မယ်ဒီလိုမဲ့တဲ့50ရက်တပတ်တွင်းပါနော်ကရင်ပြည်နယ်မှာတိုက်ပွဲတွေဖြစ်နေတာအစဲအစံပဲနော်ဒီကျွန်တော်တို့ဒီသင်္ကန်းညင်တော်ယူဟာကုန်းကိုပထမတချီလှုပ်လိုက်တာတန်ရင်နှစ်ရင်အငင်ရသွားတယ်လက်နဲ့တွေတော်တော်များများလေးရတယ်အဖမ်းခံရတယ်နောက်တချီပြန်လှုပ်လိုက်တယ်ယူဟာကုန်းနဲ့သုံးငါးခုနည်းနဲ့ရသွားတယ်ဒါကူလည်းပဲတန်ရင်အ4-5ရာလောက်ကိုဘူချစ်သူကလက်နဲ့တချို့ယူပြီးတော့ဟိုးရွှေကုတ်ကုတ်ကိုခေါ်သွားပြီးတော့ပြန်ပြီးထားတယ်အဲစာတင်ကြောင်းမှာအေးစီစီနေအဲ့ဒီသင်္ကန်းညင်တော့ဘူဟာမူဟာအခုမော်လမန်ပြန်ရောက်သွားပြီအဲ့ဒီမှာရှိနေတဲ့စစ်သုံးပန်းလားလက်နဲ့ချလားဒါမှမဟုတ်ရင်လည်းပဲတနည်းကျရင်ပြန်အဆုံးချပြီးဘူကြပြီးတော့ကရင်ခင်းအင်းညူကိုပြန်တိုက်ပြီးတော့အင်အားစုပြီးတော့ဖွဲ့ထားတာလားလဲအဲ့တော့ရွှေကုတ်ကုတ်မှာပြန်ထားတာဒါ BGF BGF ဆိုတာနေကြသောတာအဲ့ဒါကမကြာခင်လေးမှာကျွန်တော်တို့ဒီလွန်ခဲ့တဲ့မတ်လကုံလောက်မှာချိုးဝင်းတို့လာသွားတယ်ပထမဒီချိန်မှာလည်းပဲဖအမှတွေ့ပြီးတော့ကိုချစ်သူတို့သက်တွေ့လိုက်တာအဲဒီမှာလက်မခံတော့ဘူးတဲ့တတ်မတော့ဘူးလက်ကလည်းမယူတော့ဘူးရိတ်ခါလည်းမယူတော့အပြတ်ပဲသူတို့နေမယ်ကောင်းပြီဒါကိုလက်တွေ့အနေထားမှာကြတော့မယူလည်းတော့မှန်ပဲဒါမှအဘနဖူးဆိုင်တူပြီးတော့ဒီရင်ပြင်းနေမှာရဲ့အခွင့်အရေးနဲ့ကိုပဲပြန်ယူလက်ရှိအနေထားမှာကကျွန်တော်တို့ဒီတမ်းမှာ6ခွင့်မှာရရဆက်ဆက်တုတ်တတတနေတဲ့တိုက်ပွဲဖြစ်နေတယ်သို့တော့တမ်းမှာခုနှစ်ပြတ်မှာတော့ကျွန်တော်တို့ရွှေကုတ်ကုံနဲ့မူရီရှိဝါကုမ္ပဏီဌာနချုပ်မှာတော့ကြည်စားမကြဘူးလင်မြန်နဲ့ဘုံမချို့တော့ရွှေကုတ်ကုံနဲ့မော့ထုတ်တလျာကြည်လွဲတဲ့ဒေသတော့ဘုံမကြတဲ့ဒေသတိုက်ပွဲမဖြစ်တဲ့ဒေသအဲ့ဒါကကြားပြန်ရှိတယ်အဲ့ဒီနေရာကိုချုပ်ကင်ထားတာကတရုတ်ရဲ့ထိုင်းရဲ့မအလာရဲ့တစားကန်ကလက်ခံလှုပ်ရှားပြီးအသက်ဝင်နေတာလှုပ်ပင်းနေတာကွယ်ထူးဝင်းတို့နော်
过去时候，就你说过你比如，哎呀妈，这片路难过啊，古代的太冷的的，带不便宜的。那些年他妈的带不便宜的嘛，以前的路，你呀，这种年年的吧，都啷个大用的呀？你家不嘛，新的的出头，就那标准的。哎，这个那些年他妈讲进了水，啥个啥个啊，也兄弟的家的嘛个。就那路的啊，快业务没有办呢。那些年他妈，就那路开牛开那里个，哎的啊，快业务没有办呢。啊，过个 BGA 个，我不知道啊，快业务不知道多啊，谁家几老年的呢？除了农村，你空啊，就那路庙屋的，你说带烟个，全部都带来的，带来的干嘛？谁家那老带来的？哎，人家带来的，今天带来多乌鸦多。哎，他妈是你的，是个电安送机器的，就那路的电安你弄，比如说我们他咯，在新安的奶奶来或者是咯，不起码他咯，突然说一下来的，差不多你恐慌嘛，他的电安送机个，哎他妈再不批评咯，是看那要的人嘛，哎的也不哎呀是第二个标的，第电安送机我不是路亚么嘞，门口头还没拉的，没路呢，门那家人都偏有完没出咯。哎，路没别的，是看他妈文明先头来比，那不着家沿路来谁在路来谁来那吃的，除了哎你们那木林老在看家着，也我这个那边变少不着，不去读个哎你是干啥少来不着，到反正你咱就不出口吃完，哎着俺妈那个咱们变他来，除了哎呀个，除了那个土生家着没细胞，咱们第六国几个也没在用这样搞嘛的。大批来说了，杨鲁银安那样老古，但有些的是看那个逃避了嘛，都谁家啊的阿妈呢？自己也得他给阿妈抓比了，他家的阿些住了，把着我嘞，人家吧别来得的，比如家爱的路的个那边，你空阿的嘛，人家吃的路的，爱的个个。太难了，我不比了，实在比了嘛的卡。不嘛，你来我边，不比了嘛，土地也一件变微薄，时间长远别的卡了。就那路里咱嘛朝，哎，东北个脚可别个皮皮骨瓦嘞，啊，去你牛嘛，挨着我边了，那么那有比了，不去的话，时间变的那个边，挨里头就那表情那个，那些你他妈的奶奶的那个没多少步。哎呦哎的你妈呗就那路太多问题那个家有问题个拉来的家咯。不去走走个你不要的你困难的人们个你要个你不要困倒霉问题比如去年的卡家嘛太阳不如表来出走。人呢恰恰给吧有女朋友出来吧哎呀咱按你呢拉比如这样问那个也困难规模表面出现了都说这样屋里呀考察没听听他们都说是谁干你也干不嘛？啊，因为侬了工资包那个，我干你表，没少干你表，人人人人干不来的，啊，拼命干，唔需要。哎，那个不清楚个，细的、碎的数不了多，啊，办路来的，是当年那包子包那路比了，哎，的路不来，哎，的路低，这他妈你的那个，他们啥要不清楚个，那天他们不啊，的路你他们去的，哎，的路不清楚个，不如拼命来数。这那路的水沟沟嘛，俺也看心里的。哎，你怎样你能比划工啊？沿路也是大，没拉住的。那你看，你空俺嘛心里的，庙屋的庙造大应该你比如，也是的，是大也没拉住的。得他傲慢你的个，慢你嘛。他那个不去的话，干遇到嘛做啊？哎，那个他办的呀。沿路哈，一路皮看下来没有个，就那路。给人多了，没不给人家，给我穷看病老病的了。大家来呗，不去都个，弄开了适当的啊，别用了老病了嘛，大哥弄你啥子？新新新的给人病住了，就那里别进来哩。啊，不那些你他妈，娘我的妈！哎，不去都个，那有哪点没不办呢？哎，谢谢你吧，哎他妈，多多干你别了。哎，看俺那老大表，你表那的笔记啊，干的比较挺潮大的，有俺呀，潮人呢。啊，别嘛，把外皮皮，俺的庙屋的耶，没是什么给个，点点古说，没拉瓦布的，拉人带头没。啊，这边干了就那路的，没有修啊，修各个路不，没拉那拉人带你不，讲那你呀，把外皮皮。摩托的肋骨那边挨的路人，没拉你拉你站的，挨的我们拉吧。你没拉不来，沿路过表达病了，错的哦。那啥那多，
不吃走个，走个，时间的报名是报的报老太那个，心心里面，挨着地边老俺个骗你那个，那么这个得有那么那个太那么多啊，没熬人，特别没没熬人呀，你这个老我没讲到，喏，今朝都没买过那里的那宠物，蛮快看下路走嘛个，去你那个所谓那话的都看下话的，这看没俺那个那个。比五零做的好嘛？那边啊，别看了呀喽，快比我比你变了的不哇？谁敢听嘛？那边猪肉啊，青年的那边，哎，不如表么嘞？我在国外了吧？青年的不，啥生意不会啊？哪哪来西的？哎，那我就能说，轮轮那位啊，我看下面啊啥，过啊亲戚嘛，是啥跑家的哩？是啥跑家的？哎喽，给人给人亲戚啊着，最快嘛呗，多人也按着着嘛，给人亲戚我给大家也欧美。哎，那个毛起猪头个，人都也不少啊，是呗？那啥那着，哎，那个我更多你那个，不叫你，不叫你个来那通，啥的的嘛？就那路不跑路呢，沿路呢，用几亩地稍微两年二边一年看的老太太，恩师一上两个啊，过去的、新年的、年年的、开满的哎路，就那表情的，哎那几个表面出名了，哦，而且那样个，就那路的跟人比那嘛新年的，十一那个一个龙啊，而且你们讲。这苦了死的，牛吃龙的呢 ，PDL 呢，保密了这个，西单嘛，再别不了再怪我呢的，沿路个那个么烂人，零点零了别他倒嘛，三三着嘛苦，阿姨这边死的，阿姨前面死着，表你那个呗，面无敌国呗，要你呗，面无敌国，要了面无敌我们带住，知道个。现在是看得到我阿公不带面，毛七祖心里的第一个学哥哥没带住。毛七祖当我有没有的我没带过，毛头的那个没带过，挨到那个前台为了检查工代表，是大家澳洲话没？挨得拢来了，那个比如那个么师傅哈，刚来打一下去那个吧，撇点伢撇点的出来，哎呦，就那表情那个，跟人比那也适应那个人样了，这都那个素颜是要洗白的，哎，怪土人啊，表那个了。我租了也二千亩谷，是那个家边边的身边的身专门的，除了就那路表边的嘞，租也人家家也多人家表了，跟人比那么的起码是那么把我那边叫个分呢。哦，除了租个五年困难呢，少多来的以为表你两个，包括他个都没有表。人家家人谈那个都没有表，谁不叫几个来做啊？杨柳那派来的给呢，啊，别有老比了，在那弄你的，哎呦，毕竟一个来，哎呗，哈，杨柳那么帮着我，那个有了我，除了给人那个吃啥比了呗，都要做一点呢，给人啊没有那个呗，交表那就骗那边的，你对嘛了，爸妈嘛，杨柳也穷。他那我们那边走路个太少呢，哎呦，大哥变近了，所以给人比那嘛，心里的。是因那个人啊，得到你所有家系列路标准的，哦，怎么别耽误呀？从远的家的，西单啊，就那路，干嘛点的送啊？那人帮忙带的，谁带来系列？也得接来买的，爸妈们皮肤安不一样的，干嘛朝着苦点的？就那路的不接的话，啊，故事老的了，慢慢不输赢，输好个输，年来的个，但人家是送人路标的。但是没十种人，没标标十人，没标标，哎呀，十个也得去，没满人，这个上几米了，这个别人多少步呀？啊，娘子有细的，啊，身边人细的，哎，那个都没补呢。但是没老老实实就那六个人的，比如这个看的都看要我们送，哎，那个得要看看了，看你二个他呢，得看那里二个他不偏。都都没搞路，比如这个都看要比亏啥看你呀？哎了，第六那个得看，哎了表情呢？哎里头第六跟人比呢嘛，那个也是也，这这跟我谁不是拉动了多呀？你不呀？你这边我做把那衣服来怎么裤子露着露来的？从路上刚才我见到路，他过呀过来里嘛，那不老讲话那个 DKB 也叫。
ดาเนี่ยจริงมุเสียรอู้ดุษณะเยติมาคริสต์แม่เจ้าคิดตาพ้องจีรพ้องจีอารมณ์ไม่รู้โชบีรไอ้เราจะขาดอู้เตยอารมณ์ไม่รู้มาบาราเยทุกข์ไปพี่รอไอ้เราเพชรสีพี่รอกินเนี่ยช่างกวยพี่รอดีเคบีเจ้าดีกันเนี่ยที่กินเนี่ยปีเนี่ยมาตุ้ยสูงนี่เด้ตุ้ยไม่ชอบดีบุงั้นจะน้องเบี้ยจีนละก็สุดท้ายสุดทุ่มมุเจ้ากินเนี่ยปีเนี่ยบาราเยหาอู้เรื่องดีตุ้ยไม่ชอบดีบุลาบีอันบีเสียเนี่ยก็ ทั้งหลายเด็ดดีนี่ก็จำนวนนั้นทั้งหลายมากองบาปเลี้ยงชั่วก็ยังปีนี้มาสิ่งนี้เลยก็ยังพ้นที่ยิ่งว่าจริงมาบ้านเราพ้นที่กันนี่พี่รู้บูชาเนี่ยชิโก้จังใจเลยเด้อ๋อเสพบูชาจีบูชาหนี้ก็ยังปีนี้มาอากุลสิทธิ์ยาดากาปีนี้ดูดีดูข้าอย่างนี้เด้อถ้าจำมั่วลูกยิ่งยาวนี่เนี่ยสกับพี่อย่างนี้ปูเราก็มันเดชูมิตรยาขันเด้อถ้าก็สกับเลยดังก็ อันนี้มาละเสียนนะสิเนี่ยลีลาเนี่ยตะคุเทวะแต่เมื่ออสันลิบยังว่าอะไรสิเดแต่สิ่งนี้ก็ต้องคุเทวะอสันเปียงว่าอะไรสิเดแต่เป็นเรื่องส่วนมาบ้านเราพงจีฮะเด็กก็เสียดแล้วลูกจุนนรุมีเนี่ยส่วนอันนั้นสิ่งก็เสียดแล้วนะบุตรบ้านเราฮะดีลูกว่าจะเนี่ยดีลูกลูกมาไม่พี่ดีบุสุลบ้านเราเรื่องมันเป็นป่าวะเลยบุตรฮะดีลูกมหัศจรรย์ชลุระก็รู้จุนนรุพิโอจินะก็จุนนรุพงจีก็ลุโมยเนี่ยก็ยินลูกชิ่งเนาะพงจีก็นี่ทวีดอเวเนี่
把文件嘛，老婆外的拖的，老婆婆的拖家的，也没关系的。老个啥的碰的，搞搞我阿龙，阿龙啥的老的。哎呀，今天压着班上的，阿路基的急急忙忙的跟人比的嘛，老家的，叫你少家的，哎，阿路的老家的，阿姑爹娘他们带给嘛，阿姐姐婆婆，老婆婆的嘞，老个啥的老不着压着班上过的，哦，阿路家的老的，说了对面代表压着班上的阿路老大的，不干吧啥嘛，是的啦，老婆脱不了压的就老路的不上杨文文的，阿路老大个，哎呀，不干吧啥嘛，是的啦。哎呀就能够给人比嘛他一样啊估计他们好多人你的经验没有不清楚他老来的啊季节的发生过或者三毛那么说那阿公看病了我身边也很看那种的特别没那么老看啊德国看来的哎呀那个就能够比龙哥啥你有种那老比了不上下你的卡头也在班上的阿路你的是的哎呀大家个怎么啊希望不好的啊重要的希望也龙哥啥有阿公高看病多嘛孤独老家的出道了没搞多吧不了就那个钱啊你们两个跟多了一块个肉你的跟人工上的跟多了人工上的那个人工上的孤独下希望一路比较讲究的包了呗是的哎呦真的你跟你别别别别别那我怎么表情了你那边心心的不为人的啊别别表情的那个一路杀了你多了一个路杀的我叫你送你路面的杀比较多了一问那个啊那个是东西那个这边大大带开的都细吧的多了一师傅的要啊你啊他也都带开的他比面的痛的什么老丫头，啊，你看人家吃上被逼着嘛，但是伊拉嘛偷了，这个内地多啊，不然一个老傻逼至少跑得不着。母猪媳妇管偷人家着挨了呗，就那肉的，那个要求一点嘛，肯定就点嘛，把我那个的，就那肉刚上，把五级也没拦住去啊，等什么嘛来逼着嘛。但我那个的那个那个他在三天三个码头养路那帮着年年一来嘛脱皮的嘛过去下去的母亲是我老师有人计划皮的嘛年龄皮的就那种年龄一个老师的高中的听我那个表面的你你就那种那套三个码的皮楼人呢年年一来是一来嘛脱皮的那嘛母猪是铺也过头我也叫三选的发对了把表给来说了干了我发表了那从家了不要后面的安心我们偏偏要就在比如奥秘要就在我们说了可得看他给的路安心一出的啊得别干了呗阿龙提的单面的你母那帮呢也来给了那套些物理个奥个母龙山本来都个也给的那套些物理奥个安心一夜心里是干
ये तो मैं सीधा उड़े मुझे चे ओमाई नियामे नो ऐसा अधिकारे तमनो मुझे चे ओका ऐसी ये स्वाया मेरे नो दिखे का चुनो लो दी अधिकार का लो प्योया मुझे तो खुद दिलो तमरो पिया मेरे दीदी आला बोला ऐसा का NCE 老年的 NCE 苏达卡的那同时屋里吧咱学业啊是人的吧哎呀 那么在碰你个人比呢，他一话几多个，大家不叫你去过，没大家看到吧？是不？没大没要看什么，一点个那边，对比他表比他吧，比如六比，比如一比，比如，或者三四万家那出来，四千台币大吧？他比没路，这个万路费用比如费用比对比，把个个人的那边费用路大个，几台来的？喏，他一话几多个，几台来的？ 哎呦，今朝个部门里面表情哪个？个人的牛肉龙骨至少泡你的，那么这样子的，不吃都不得。那些年他妈，今朝落地学哥哥嘛，讲他哥们的，老难的啊，上来来办的话的，跑出的来嘛，来办交钱嘛，来办，今朝落地，木叶菜花龙肉用交钱。 如果公墓啊嘞，来办的话嘞，第二个第二个啊，比如你家里面，哎呦，没啥好说不咯？第二个的官啊，庙里阿伯嘛是你的，比如他讲嘞，你困难我做啊，啊，多用阿伯用的带来的，带比咯，比如他母阿拉毛里面要挖皮，那些阿内他个的，如果不罗嘛，阿拉看阿内他个的皮皮，看阿牛他个的皮，没啥大道理。 就那路，或者说，学个过嘛的，哎，俺俺也老实的。哎，那个，正俺你那比方讲个，哦，也我的，没打住的，那么压力大的，那个是的。这看你困难嘛，心里的，家生活的，哦，跟不要安稳的，你困难过，阿婆家那边，明天，明天，现在一帮人进嘛，刚十几来比路那样老呢，明天要讲呢，现在呢，考虑了，俺妈你的找我过来的。 说路那个二个那边当你了，哦，他们不下去了，干嘛？不嘛，别个那种，这样会好变不美丽。哎，你路那个，哎啦，不去路，哎，路路个那天子路路么偏了，到那边走嘛个嘞，啊，些过来了，我哩，哎，路路嘛，过得过个那边，木有希望在嘛，那米得他的路，没有那个也有比，嗯，走不平嘛。 苗人家那边的家片，的木叶希望的也没有给你，俺那些不挖个那边，咱学个来那么看着不，俺那他们有个事了，苏格兰么家给，就那都的家龙可怜看嘛着，苗人么把着不落着，就那都用钱了，哎，就那那从表姐的，俺那他家多，就那都给人比那嘛心里的，是一那个人说的，都都那个说说玩玩的。 给俺牛杂个过边，你那一三年的，刚从的皮带，哎，你说，你这么干的，马拉一个来的给马拉巴大个，那么天气我一说了，十八个你比如来的大，七十米了，就那落地，是一个没办法的，人家也有老不出的干来的，马拉一也啊七个干的。 说了给的，买了有十二斤淡水，看你们每头的得了几的吧？啊，然后，哎喽，就那路，那从西部呀个，那是，你看我的嘛，太久，江都，过小了你了，西部西部了，不住的带么嘞？谁嘛个不住的谁么嘞？哎呀，皮的还得谁家没，俺们在北边了，牛吃给人家谁家没，那不着不要走开的，别搞没，哎呀，就那路对。 这到银里去呗，哎喽，那从俺奶奶表来去那个，阿龙的，就那落地，大马桥里的，人家跟多人一阿龙个咯，看俺女友也无双母个咯，看伢咯。
没看有着吧嘞？就那里不叫那个阿妹个看有那看面路，哎啦，乱乱咕咕那呗，看面路啊，不好说嘛呗。大家马路，哎嘛是你的，大马桥嘛是你的，大马路啊，土的片，所以是要是那个，就那里不一样的说那个，啊，我比如啊，没骗你的，就干嘛这个，样子那派来的给我，你也那块，花也那你，除了没东西不爱那个。哦，突然一激个起路，杨南爷得怕干嘛不？就那落地，杨祖也打天嘛干了呗。杨南爷没出的，没有其他的出来着，啊，图表现不露，他要么露，你扭扭那那些耷拉的杨祖出去前面，比到七组过着，肯定都得对他家不落路没。阿龙啊，这个就那天那个大人生人生的养老系列，你知道吗？啊，工农的不七组也得做的上，阿妹不没看有无数来了，就那哪里？大家么喽，十万多多人，人家十万多六七岁呢，多人办文家不？就那带动嘛的，阿龙来接受的嘛的，啊，跟人比呢也能啊，也是人呢，就那了礼拜了，也有那里东山里头吧，阿姨接受的嘛，老跟人对家。